လင်းနေငါငွေလေသည်ပြင်းထန်စွာတိုက်ခတ်လေ၏မကြီးပင်ညောင်ပင်ထနောင်းပင်ကြီးများပင်ကိုရင်းသည်ရင်းဖြစ်နေရကတမာပင်အုံနှဲပင်တနက်ပင်တဟက်ပင်တို့မှစွန်ဦးကြောက်သောကြက်ငယ်ကလေးများဝတ်တဲ့ကဲ့သို့ဝွေရတာနေကြတော့၏ဒီပင်အံ့ရွာ၏အနောက်ညောင်ပင်ကြီး၏ခိုင်းမကြီးသည်ကျိုးလေပြီရွာအရှိဘက်ထမ်းပင်ကြီးလဲလဲလေပြီရွာတောင်ဘက်ကုတ်ကူပင်ကြီးလဲជីជីကျွတ်ကျွတ်ဂျိုင်းဝွေလဲလေပြီရွာဦးစီဒီမှဆဲလဲညောင်ရွယ်များလဲပြုတ်ကြကုန်လေပြီတင်းချိုင်းကုန်းရှိဇရက်မှသွတ်များလဲလေဟုန်စည်း၍လေရင်ပြန်များကိုတူပါကြကုန်လေပြီဦးတိုးဤအိမ်ဦးဖောင်ဤတဲဒွေလီခန့်ဤစပကြီးမကုံးမုံဤအိမ်တို့သည်အမိုးမရှိအကာတချမ်းသာဖြစ်ကြလေပြီလေနေသားသည်ထည်မှုနေသလောရန်လွန်လာသည်ကြမ်းလွန်လာသည်ဘူဝေါနှင့်တိုက်လိုက်သည်မှာတကောင်ကျော်မှရက်တော်သည်လေရက်လျင်ပင်လျက်စီတဝင်းဝင်းငိုးကြိုးတင်းတင်းဖြစ်လာလေသည်မကြာမီမိုးရွာလေ၏တနက်မိုးလင်းသောအခါတရွာလုံးလှုပ်လှုပ်ရွရွဖြစ်နေလေ၏မိမိတို့အိမ်မှအချားအလဲပတ်တွားနေကြသောထန်းရွက်မက်ကတ်တို့အားတွားရောက်စုဆောင်ကြရလေသည်အားလုံးသောမကြီးဝဲများသည်ကြွေလီကုန်ပြီးဦးဖောင်ဤနေအိမ်မှမကြီးဝဲများသည်ဒွေလီခန့်ဤအိမ်မှမကြီးရွယ်များနှင့်ရောထွေးနေကြလေသည်တရွာလုံးဤအမိုက်များသည်ရေတွင်မျောလာပြီးနောက်တကြီးမင်းဦးဖိုးဝင်းဤအင်ရှေလန်းတွင်စုဝေးကြကတကြီးမင်းခမကျွန်တော်ကိုတကြီးမင်းအားအခွန်ဆက်လာကြပါသည်ဟုပြောဆိုနေကြဟန်ရှိလေ၏အကြီးစင်းဤအိမ်မူသည်ဟာလာဟင်းလင်းဖြစ်နေလေ၏အချင်းတန်းများအနေငယ်သာကြံလေတော့ဤအကြီးစိမ့်သည်ငုတ်ဆိုးမှပစ္စည်းပေါ်တူဖြစ်သည်အသက်မှာ45နှစ်များရှိပေမည်ချောင်းအနီးတွင်ယာရောနှစ်တော်ရှိသည်မြေဩဇာကောင်းသည့်တနက်ပင်တော်ယာတိုက်ကိုလည်းပိုင်လေသည်၎င်း၏ယောက်ျားထံမှကြောက်မြေလေတော်တိုက်ကိုလည်းအမွေရလိုက်လေ၏ပေပီနှံပီစီဘီစသည်အစမတန်အဖိုးများတင်လျက်စင်းရဲသားများကိုအကျွေးပေးလေရှိသည်ငွေတဆယ်လင်းတစ်ချက်တို့ဖြင့်ချီငါသောမီးရှင်လဲဖြစ်ပြန်သည်ကျွေးတောင်းရာ၌လွန်စွာရက်ဆက်လေသည်ငွေမရကလဲနွားအိမ်တို့ကိုသိမ့်လေရှိသည်ရွာ၌တန်ခါဒါနဆွန်လောင်းဝဲကျင်းပသောအခါအများကမုံစီကျော်ပဲခွေငပေါင်းကရိုးဝါများလောင်းလေးရှိသည်တွင်အကြီးစိမ့်ကပေါက်စီမူကျုံးလင်ဂျလေဘီအုံသည်ငပြိုသည်များလောင်းနိုင်လောက်အောင်ချမ်းသာကြွယ်ဝလေသည်အကြီးစိမ့်ဤခင်မွန်းဥငက်ကြီးနှင့်ကြာရှည်လေးမြင့်စွာပေါင်းတင်ခဲ့တော်လဲသတ္တမီမရခဲ့ချေနောက်ထပ်လင်းလိုခြင်းသေးတော်လဲမိမိပစ္စည်းများကိုသာဖြုံးလို၍အထုတ်အထည်မပါသောအိမ်ရှင်လောင်းများကိုသာတွေ့ရသောကြောင့်လင်းလိုခြင်းသောစိတ်ကိုချုပ်တီး၍ထားရလေသည်လင်းလိုခြင်းသောအာလျာနှင့်ငွေကုန်မီဆိုသောဗျာပါရတို့ကိုချိန်ဝင်ဆက်လိုက်ပါကဗျာပါရကသာလေးလံနေလေသည်ယနေ့မူမိမိလင်သားမရှိ၍သာယခုလိုအိမ်မိုးဟာလာဟင်းလင်းနေဖြစ်ရသည်အိမ်မိုးမိသူ၊ကုညီမိသူနေရသည်။ညကမိမိလင်မရှိ၊တကိုယ်လေးမူသာကလဲနကက်ကြီးမူကွင်းရင်ပျောက်ရသည်။အကြီးစိမ့်သည်အားငယ်မိ၏၊ဝမ်းနည်းမိ၏။အထူးသဖြင့်လင်စာမိ၏။သို့သောငါပစ္စံတွေဖြုံးမှာပါပဲဟုသောစလောင်းပုံးကြီးဖြင့်
林西林高马为虎多乌鸡虎被他来到阿卡马林西人拿入一空间就因为在地我出来为西林林林林间特约阿马普为月秘密来楼的毛山一毛昂班毛普尼呢毛拉人路口月爱慕看亚里罗伊松开边境段爱慕间阿多比伊康欧阳老大见到伊，爱慕度面啊，他们就演变成了伊。我当呢，照片里见，白里见到，是大家，有的照面呢，追了伊。他们三个，五角龙要哪里的？五角龙的，毛手部的皮里的，西干木，多乖在皮开月，西库木，第一公呢皮内里伊。လကောင်းဤသားနှစ်ယောက်မှာအိမ်တော်တီးတီးကြပြီလင်တခွဲစီနေကြလေသည်ဦးကြောက်လုံးသည်ကြောက်ဦးကိုကိုစုကျယ်ရိုးကုန်းညောင်ကန်ရွာစတော်ရွာများတွင်အသည့်ကျွမ်းလွန်စွာပေါ်လေသည်တရေကုန်ကူးရသဖြင့်ပိုက်ဆံလွန်စွာမဖြစ်တော်လဲတဝန်းတစ်ခါကိုကောင်းစွာကျွေးနိုင်စေနိုင်လေသည်၎င်း၏အသက်မှာ50များသာရှိသေးသည်ဦးကြောင်လုံးသည်အိမ်ခေါင်ကိုကြည့်ပြီးခေါင်မချုံရသေးပါကလားကွယ်ပြောလေ၏အတန်ကိုကြားလျင်အကြီးစိမ့်သည်မိဖို့ကြောင့်ထဲမှထွက်လာပြီးနောက်ဦးကြောင်လုံးမှလာပဲသွားမလို့တော့မိမဦးကြောင်လုံးကပြုံးပြီးမယ်စင်းရဲ့မလို့တမမေးတာလားငါညီးအိမ်မိုးဆိုလို့လာတာဟုပြန်ဖြေလေ၏အကြီးစိမ့်ကဟဲ့ဟဲ့ဒီလူဖြင့်ကောင်းမရတော့ကဲအမင်းများစားသွားပါဦးစက်သားကြောက်ကြော်လဲပါတယ်ဟဲနေပါစေမဟုတ်ဘူးတော်ဘူးတော့ကိုချက်ထားပါတယ်လာလာလက်စေးဝင်းဝင်းဒေါန်တန်းလဲအဆန်သားပဲဟုဆိုပြောတော့ကြောင့်ဟိုးချိုင်းတုပ်ဖြစ်သောဦးဖိုးကြောက်လုံးသည်စံသေးရီအိုးတွင်လက်စေး၍ဝင်လွေးလေ၏ထမင်းစားပြီလင်ကိုစီကိုငါကျောင်းမှုဘက်စစ်လေကြီးများကိုခဲကြလေ၏ဖိုးကြောင်လုံးသည်လျှော်တက်နေ၏အကြီးစိမ့်ကအနားမှာထိုင်ပြီးတက်ပြီးသားလျှော်များကိုရေအင်းတုံထဲသို့ထည့်နေလေ၏တန်းကြလျင်ဖိုးကြောင်လုံးကထန်းတလက်ကိုဓမောက်ဖြင့်ခွဲ၍မယ်စိမ့်ရဲ့နင်စောစောကပြောမထလို့ငါနောက်ကြတာခိုင်းစရာရှိခေါ်သာခိုင်းဘာမှအာမနာနဲ့နင့်မှာယောက်ျားမရှိတော့ဘူးမှအားကိုးစရာမရှိဘူးငါကိုရွှေမျိုးလိုသဘောထားပြီးခိုင်းနာပါဟုစလေ၏တော်ပြောတာဟာအကောင်းသားပါအကျုံနဲ့တော်နဲ့ရွှေမျိုးမဟုတ်တော့မခိုင်းဝမှုဟုပြောပြီးပေါ်လောပေါ်နေသောလျှော်များကိုနှစ်လိုက်လေ၏မယ်စိမ့်ရဲ့ရွှေမျိုးမှာခင်ခင်မင်မင်အားကိုးရတာမဟုတ်ဘူးရင်းတဲ့လူပဲအားကိုးရတယ်လို့ဖို့ကြိုင်မှုဆိုတာကတော့မေတ္တာသာအဓိကကြားလာဟုစကားကောင်းနေစဉ်အကြီးစိမ့်ကျုပ်တို့ခေါမော်တက်တော့မယ်ဟုစံအေးကအရေးကောင်းဒိန်းနှောင်ဖြစ်လိုက်လေ၏အကြီးစိမ့်ကအေးအေးခေါင်းလောင်းမထိုးခင်ပြီးအောင်လုပ်ွယ်ဟုပြောပြီးလင်ရှော်များသွားပေးလေ၏ဖိုးကြောင်လုံးသည်အကြီးစိမ့်နောက်သို့လိုက်ပြီးမယ်စိမ့်ငါလဲခေါမော်တက်အောင်မှာပဲမလုပ်ပါနဲ့တော့ကြရင်ကျိုးနေပါအောင်မယ်တန်တန်မာမာတွေလုပ်ပါစေမဟုတ်ဘူးဟဲ့ငါကနပြူတန်လနအူပေါင်ကျိုးတွေကဖဲဖဲငါတက်မယ်ဘူဘူမတက်ပါနဲ့မတက်ပါနဲ့မောင်မင်းကြီးသာဖျားဖြစ်လူကြီးရဲ့မလောက်ပါနဲ့တော့အကျုံမမြင်ဝမဘူးဘယ်ကြောက်ရမတော့ငါကမဲစိမ့်အတွက်ဆိုရင်အသက်သေးသေးတက်ပြီးလောက်ကင်ကျင်တာပဲညင့်အိမ်ခေါင်တိတ်ပြီးချုပ်ချင်တာညီကသဘောတူမလားဟုဆက်ဖြဲဖြဲမေးတဲ့ကိုဘိုးနီသည်ရီးတဲ့တဲ့ကြားသဖြင့်လာရန်အားတထောင်နှစ်တွက်ပြီးထရွက်သွားတည်ကြလေသည်ထိုနှစ်တွင်ခေါင်ချုပ်ချင်းပြီးစီးသွားလေ၏ဦးကြောင်လုံးသည်အကြီးစိမ့်ညီ၍မြည်များချမ်းသာသည်ကိုသိ၏မိမိသည်ယခုအခါ၌စီးပွားရေးမဖြောင့်ဘဲတရေအလုတ်ဖြင့်အသက်မွေးဝမ်းကြောင်းကြက်တဲနေ၏အသက်50တွင်ဖြစ်တော်လေဥပုဘ်ဆောင်သွားရာတွင်ပြည့်ရွယ်မိသူလိုသေး၏ဟုအမြဲနှလုံးသွင်း၏
Tamin a chain man chet yue mi du le lo de yi. Se le le be mi du, long ji ya be mi du, shi thai di hu a yu shi le yi. A cha a cha do zani mao nan lo. So so phi se, yu yu o o phi se, a tu da kwa, toa la ni thai di go mi le, a cha ze, a cha dong chi yi. Tho jang, phi si le shi, yue ma le, shi doa nao lai ni, yu yi ma le, chu chu pui pui.သားသွေးတောင်းကျွားဝါဝါဆက်ဆက်အမတ်ကြီးမက်စင်ရဖြစ်တဲ့ဖွယ်ဖြစ်သောမေစိန်ကိုတရားဤမြတ်တို့ဤမေတ္တာရှိဤကရုဏာတတ်ဝင်ဤရှောမွေးနှင့်ဘာယာနသိမဖွယ်ပဲဆိုပါသောယခုဝါမစိုးမီလိုခြင်းလေဤတို့ကြောင့်အခါခွင့်ရတိုင်းအကြီးစိမ့်ထံသွားရောက်လေဤကျေဟင်းကားသည့်ချက်တွင်ပင်စင်းကြီးကတ်တကဲ့သို့ရိုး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 နဲ့ယောသမြစကားတို့တွင်ချစ်ရိတ်ကြိုက်ရိတ်အငွေးတက်များထဲ့၍ပြောလေရှိ၏ညနေနေဝင်ဖြိုးပြအချိန်တွင်အကြီးစိမ့်သည်အိမ်ရှိကုတ်ပြစ်ပေါ်၌ပဲကြီးရေစိမ်မွားကိုအခွန်သင်နေလေ၏ဥကြောင်လုံးသည်ရောက်လာ၍ကုတ်ပြစ်တွင်ထိုင်လေ၏အကြီးစိမ့်ကစစ်လိုက်တယ်လေ၏ဥကြောင်လုံးသည်ခါတိုင်းကဲ့သို့တတလလမရှိပဲဒီမိုင်တွေဝေနေလေ၏တစုံတရာကိုစဉ်းစားနေလေဟန်ရှိ၏တတွေးကိုခဏခဏမြို၍ချောင်းမကြမကြဟန်သည်ကိုတွေ့ရလေ၏ပြောင်းမှုဘက်စစ်လေကြီးကိုအခိုးထောင်းထောင်းနဲ့ဖွာလေ၏ရည်စိမ့်သည်ဦးကြောင်လုံးအခြေပြတ်သည်ကိုသိတော်လဲမသိအောင်ဖြင့်ပဲကလည်းဆုံးကျူးတွေသိပ်ပါတာပဲဟုစကားဆလိုက်လေ၏အေးလေဆုံးကျူးတွေသိပ်ပါတာပဲ။ဘာကြောင့်ကံဦးတိုင်းစင်ရတော့ဦးမိတ်ကဘဲဆုံးကျူးလိုလူရုပ်တွေသိပ်ပေါ်တာပဲလို့ဟောတာပါ။စင်စစ်လိုက်ကြည့်တော့ငါတို့တရလောကကြီးမှာလူမိုက်လူဘာလာနာတွေသိပ်ပေါ်တာပဲ။ကြည့်ပါလား။တောင်မအိမ်ကမောင်ခွက်ကြီးကထရီသမားဗျ။မြောက်ဘက်ကမောင်ချုံတို့မြန်ကြောင်းတကာဆိုပြီးစက်သမားကြီးဗျ။ဦးပြောဝီတော့ဒီကနေ့တင်းချိုင်းချီတစ်ဖက်နင်းနေတာတောင်မှခိုက်ရိုက်တော့မြဒီရွာမှာဆိုရင်ငါလိုလူရိုးရိုးသားသားနေပြီးငါဘာတိလာလုံညွန်တဲ့လူမရှိဘူးဟဲ့ငါကမို့ငါပြောတာမဟုတ်ဘူးတတလောကကြီးမှာငါလိုလူလိမ်မှာအရှားသားဟုပြောသည်တွင်အကြီးစိမ့်ကဟင်းကနေတက်ပြင်းကြီးချပြီးအကျွန်တို့မောင်ငက်ကြီးတော့ရိုးရှာပါတော့တသက်နဲ့တကူတခါမှထရေမတော့ဘူးခဲမရိုက်ဘူးသူများကိုဘယ်တော့မှမညစ်ဘူးရိုးရှာပါတယ်အကျွန်းပေါ်မှာဆိုရင်သိတ်ကောင်းရှာတာပါပဲရေးရတဲ့ကလူလိုက်ရှာတယ်လက်ဝတရားပြည့်အောင်စောက်လျှောက်ပါပြီတော်မောင်မင်းကြီးသားဖရာတကြမလို့ကောင်းရမွန်ရရောက်ပါစေတော်ဟုဆုတောင်းရင်းမျက်ရည်လည်လာသည်တွင်လက်ခေါက်နှင့်မျက်ရည်ကိုပုတ်လိုက်လေ၏အေးဟဲငါတငယ်ကြီးကြီးကောင်းရမွန်ရရောက်ပါစေဆိုတာဆုတောင်းပါရဲ့ဟဲလူရိုးလူကောင်းကြီးပါပဲအဲ့ဒါကြောင့်မို့အကျွန်ခဏခဏအောင့်မေ့ပြီးနေတာပေါ့တိတ်လွမ်းတာပဲဥကြောက်လုံးရဲ့ငါလည်းဒီနေ့ပဲစဉ်းစားနေတာလွမ်းရုံမကသေးဘူးတော့အကျွန်မှာသူရှိတုန်းကလှုပ်တဲ့အလုပ်တွေအကုန်လုံးနေရတော့အင်မတန်ဒုက္ခများတယ်အားလဲငယ်မှာပဲဒီတော့ငါတခုပြောမယ်နားထောင်ပါလားပြောပါတော့ပြောပါမိမဆိုတာနေရတကာမျိုးလို့လို့တင့်တယ်တာမဟုတ်ဘူးညီမလေသည်ရသည်သိမ့်ရတယ်ချွေးတောင်းရတယ်ဆိုတာနေနေရရအလုံးမဟုတ်ဘူးကြီးကိုတော့ကိုငယ်ကြီးကိုကြောက်တယ်လို့လူသားတွေကမကြောက်ဘူးလေသည်ရသည်ကိုလည်းလိန်ပြီးပေးကျင်တာပဲတရားထွက်တာကို90ဆိုလဲယုံရတာပဲကြီးကလည်းတော့ပြီမကြည့်နိုင်ဘူးဒီတော့ဒီလိုအတွက်စိတ်ချရမယ့်လူတယောက်ရှာပြီးဟုပြောပြီးစလိတ်ကိုယူဆိုင်နေပြန်လေ၏ရှာပြီးပါလို့ရမလဲအခတော်တော်ပေးရမှာပေါ့ဟဲ့အခစားကငါပြောတာမဟုတ်ဘူးရိုးရိုးသားသားယောက်ျားတယောက်ကိုရှာပြီးယူဖို့ပြောတာဟုပြောသည်တွင်အကြီးစိမ့်ကနှုတ်ခမ်းဆူပြီးအမလေးတော်ယောက်ျားတော်နောက်ထပ်မယူပြရစေနဲ့ဟုယောက်ျားဆိုကရှားကဲ့သို့ကြောက်တော်မျက်နှာမျိုးဖြင့်ပြောလေ၏စဉ်းစားပါဦးဟဲ့မယ်စင်းရဲ့ဤမှာလည်းအရွယ်ရှိသေးတယ်ဒီမှာယောက်ျားမရှိရင်ပစ္စည်းဆုံးဖို့သာရှိတယ်။ယောက်ျားမရှိရင်မတင့်တယ်ဘူး။
ကိုမရှိတဲ့တောင်းလို့နေမှာပေါ့ယောက်ျားယူရင်နင်အားငယ်တာတို့ဒုက္ခများတာတို့လွမ်းတာတို့ပစ္စည်းစိုးရိမ်မာတို့ပျောက်ွယ်သွားမှာပေါ့ဟဲ့ငါအကောင်းပြောတာငါစကားနားထောင်ဟဲ့ဦးကြောင်လုံးရဲ့အကျွန်းလင်းလဲမလို့ခြင်းပါဘူးလိုခြင်းပြန်လဲရိုးရိုးသားသားနဲ့အကျွန်းပစ္စည်းပွားများအောင်လုပ်မဲ့လူတွေ့မှာမဟုတ်ပါဘူးဦးပြောကဘဲကုန်များကိုစကားတဲ့သူထဲ့လေယူမယ်ဆိုရင်တော့မရှားပါဘူးဟာတွေ့နိုင်ပါတယ်ရှားပါတယ်တော်ရဲ့ကျုံဖြစ်တယောက်မှမမြင်ဘူးမလီအဝေးရှာဖို့မလိုပါဘူးနရွက်လိုပေါ့နရွက်ကိုမျက်စိနဲ့တော့ကြည့်လို့မမြင်ရပေမဲ့လက်နဲ့ကင်ဆန်းတော့အနီးလေးမှန်သိရတယ်လို့ပေါ့မေစိမ့်ကတော့မမြင်ဘူးထားပါတော့ခုနေလက်နဲ့သာစမ်းမတော့မေစိမ့်အနာကကျန်တပြည်လေးထိုင်နေတာကိုစမ်းမိပါလိမ့်မယ်ကိုပြောပြီးနောက်ဆက်ဖြဲဖြဲလုံနေလိုက်လေအကြီးစိမ့်သည်ညနာညိုသွားပြီးဒေါသအမျက်ချောင်းချောင်းထွက်ကသွားသွားကျုပ်ဝင်မလာခဲနဲ့ဒီလိုစိတ်ထားလို့နဲ့ဆိုရင်ကျုပ်ကိုဘယ်တော့မှမကုန်နဲ့ဟုငေါက်ဆက်ဆက်ပြောလေစိတ်မဆိုးပါနဲ့မေစိမ့်ရဲ့ငါကညီကိုတကယ်ကြိုက်နေတာကြာလာပြီးကိုငကြီးကိစ္စပြီးကလေးကငါကြိုက်နေတာအသေးကောင်ယောက်ကြီးသွားသွားဟဲ့တေချင်းစုကြီးသွားသွားမလာခဲနဲ့ငါနဲ့မျက်နှာမကြည့်ခြင်းဘူးစဉ်းစားပါဦးမေစိမ့်ရဲ့ဘာစဉ်းစားရမလဲစောက်ဟင်းဆဲလိုက်ရအဝေးကကြီးလောင်ကြီးကြသွားဟဲ့ခုသွားမေစိမ့်ကိုရမှသွားမှာငါကအဟုတ်တကယ်နကယ်ခင်ရဆူရပါစေတော့ကြိုက်တယ်ဟဲ့သွားဆိုတော့မသွားဘူးလားအော်ဆဲရမလားတနာအိုးကြီးသေနာကောင်ကြီးဟုကျဲလောင်စွာဆဲလေ၏ကျိုက်ဖို့တောင်းပန်တာပါအေးနည်းနည်းကလေးမှပြန်မကြိုက်နိုင်ဘူးလားငါကယူယူတန်တန်သားမမတ်မရမမတ်ကဲတော့ကဲတော့သားမမတ်မရမမတ်ဟုအန်သွားကြိတ်ပြောပြီးဘဲကွန်ထဲသောစကားနဲ့ဦးကျော်လုံးအားခုတ်လေ၏အမလေးဗျာအမလေးလုံးမလုံးရဲပလေတယ်ငါမှာတော့မစ်တန်ချီလုံလုံးတော့တာပါဗျာမချစ်ပေမဲ့တနာပြီးမချစ်တော့လဲအောက်ငါနန်းမနန်းတော်လဲပင့်သက်ရှူထိုက်ပါရဲ့ဗျာလုံမလို့ရဲ့လီဗျာကျွတ်ကျွတ်မဲစင်းရဲ့ငယ်မင်းနဲ့လိုက်အောင်စိတ်ငါပါပြီရဲ့ကွယ်ဟုပြောပြီးထိုင်ရာမှထ၍ဂျုံသေးဟိဟိတဲလွမ်းပြာတူကျွဲဘယ်ရှိကံရဲ့စီမံခါလာတော့တယ်အင်းရတဲ့တဲ့ရဲ့တတူနဲ့တဲ့အသွားမျိုးဖြင့်သွားသည်တွင်မိမိဇိုးခနဲ့ဇက်ခနဲ့လှုပ်လိုက်ပြီးမှလွန်သွားပြီဟုအမှတ်ပြုကဦးကျော်လုံးနေုံပြောရအောင်မယ်ထိုင်ထိုင်တော့ကိုကတေခဲ့တာကိုကျွန်ကတော့တော့ကိုဆွေမျိုးရင်းလိုသဘောထားပြီးအာကူအာထားပြုနေတာကိုတော်ကြီးကကလေးကလာပြောလာတော့ကျွန်ကလှုပ်လိုက်တာပဲမယ်စင်းရဲ့တီးတီးငယ်ငယ်ယောက်ျားနဲ့မိန်းမဆိုတာတက်ဖို့နဲ့တက်မှဘယ်ဆွေမျိုးလိုမိတ်ဆွေလိုသဘောထားပြီးပေါ့နိုင်မလဲဟဲ့ညီပဲစဉ်းစားပါတော့ငါပုလူစင်မဲဆိုတော့ညီကိုမကြိုက်ဘဲမနေနိုင်ဘူးညီကအလွန်ချစ်စရာကြိုက်စရာကောင်းတာပဲကဲပါဟဲ့ငါချစ်တယ်လို့များချစ်ဆန်းပါဟဲ့ဟုချက်အိုကြီးချွေးတကဲသူချွေးနေပြန်ရမဖြစ်နိုင်ဘူးဦးကျော်လုံးရဲ့အကျွန်တော့မကြိုက်နိုင်ဘူးဟုပြောပြီးစကားကိုကပြည့်ပေါ်တို့ပြန်ချလေ၏မဲစင်းရဲ့ဖြစ်နိုင်ပါလေကြိုက်ဆန်းပါကွယ်ကြိုက်ဆန်းပါကွယ်ကြိုက်ဆန်းပါငါတော့ညီမရရင်သေတော့မယ်ခင်ဗျားကိုစူးပါသေးရဲ့ဟုဆိုပြီးစလုံးမူကင်ထားသောအကြီးစိမ့်ဤလက်ကိုဆွဲလိုက်လေရာအကြီးစိမ့်သည်လက်ကိုရုတ်တရက်ပြန်သိမ့်ပြီးဘဲကြီးစလုံးနဲ့ဦးကျော်လုံးဤထိတ်ကိုသုံးချိန်များခုတ်ပြန်လေ၏ဟဲ့သွားသွားခွေးမျိုးကြီးအလောင်းကောင်းစောက်စောက်တနာယူသွားဟဲ့ကဲတော့ကဲတော့ကဲဟုပြောပြောဆိုဆိုခုတ်လေရာနှစ်ဖူးကွဲ၍သွေးထွက်လာလေ၏ဦးကျော်လုံးသည်နှစ်ဖူးပြဲကိုလက်ဝါးဖြင့်အုပ်ရင်းအမလေးဗျာနာနာကြီးရဲ့မယ်စိမ့်မကယ်ရင်ကယ်မဲ့သူမရှိပါဘူးဗျအမလေးမယ်စိမ့်မကယ်ရင်သေရပါတော့မယ်ဘလို့ဖျားကျွတ်ကျွတ်ဟုဆိုကကုပြစ်ပေါ်တွင်လဲလိုက်လေ၏အကြီးစိမ့်သည်မျက်စိပြာသွားလေ၏ခက်ကြပေါ်တော့လက်လွန်မီဟုတွေးကချီမကံမီလက်ကံမီဖြစ်နေလေ၏ဦးကျော်လုံးအားသနာလာလေ၏
Mimi di, Jesus swadaga, Janjo swadaga, Manya mata yaya swadaga hu, Shujo miya pipi liye, Ucao long mo pay to be, Hudi la ucao long, Nadala, U tuiri, Te twa bagala hu biole I. Ba yichao long di, Yasi glee tle glee lo bina, Me se ye, Me ba lao se nga be me, Jesus be me, nga se me soba bu kwe, Ke ba hu so ye. ညစီမဲ့ဤအကျုံမရက်ဆက်ချင်ပါဘူးသူ့ဝိမဲ့တော့ဟိုဟာကဲလုံးလို့စိတ်ဆိုးမိတာပဲအော်မဲစင်းရဲ့ခြိုက်တာကိုခြိုက်မရှက်ငါမရှက်တဲ့ကွယ်ခြိုက်လုံးလို့ပြောမိတာပဲညီအခုရိုက်ပြီမဲ့ငါချစ်တာကမပြတ်ဘူးကိုပေါက်ပြဲပြီမဲ့အချစ်မပေါက်ဘူးမဲစင်းကဓာတ်နဲ့ထိုးပြီမဲ့ညီကိုချစ်တာဟာမပြောင်းမပြည့်ပဲနောင်ဘဝတောင်ဆက်လက်ခြိုက်မှာပဲဟုအာဘောကုံ เจ้าชายอยู่เมษิงอ่ะเปียงบีอหุบอกล่ะลาอุ๋ยหล่นนี้แห่อหุบบากวยเพียงสู้ยาบาดีแห่ดีโหลဖြင့်อจนแลเปลี่ยนฉิบบาบีอุ๋ยหล่นนี้แห่ฮู้ပြောมาอู้จ่องลงดีอี้ซิงอ่ะชิสู่กวยได้ใจสู่กวยเบ่แผกกาญาลั้นลูกฮู้ตัวอิจิမျိုးဖြင့်จิไล่เลยตรี ငါတော့ကော်တာပဲရွှေရိုးဖြူဘူးလကဲတိုက်ထက်ဖိုးတဲ့တိုက်ကိုတူးမိပြီဒီလိုတိုက်မျိုးဆိုတာနိယတကုသိုလ်မျိုးနဲ့မဖြစ်ဘူးကော်ရဲငါကော်ရဲငါငါတည်းအလုပ်ဖြုတ်တော့မယ်အကုသိုလ်ကြီးတယ်လူပင်ပန်းတယ်ခုံလဲရှိတဲ့အလုပ်မဟုတ်ဘူးဒီလိုအနာခံတော့အသာဆန်ရတာပဲ မဲစိမ့်မဲစိမ့်ငါငကြောက်လုံးငကြောက်လုံးမဲမင်းလင်ဖြစ်ပြီနော်ဟုတွေးတော်ရင်အင်းပြင်ဘက်မှာစွန့်တော်ပြူစွန့်တော်ပြူဟုအော်တန်ကြသဖြင့်ထားထိုင်လေဤအနာမှခွေခွေကလေးအဲ့ရည်နေတော်အကြီးစိမ့်အားတာယာညင်းပြောင်းစွာလက်နှင့်ပုံနူပြီးဟဲ့မဲစိမ့်မဲစိမ့်ခုလိုသဖြင့်ဖူးဖူးဖိုင်ရာထမိမ့်မနိုင်ဘဝမနိုင် ခက်ရန်ရန်လေးသွားတော့လေကြိတ်ကောင်းတာပဲအဆုံးမှာတော့ငါကော်တာပဲတင့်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 နဲ့တကြွယ်လေးအခေါ်ခံရသေးရဲ့ကုသူမြာအကျိုးပေးပါလားဆိုမှဖြင့်ပစ္စည်းဆိုတာလဲအလုံးမလုတ်ပဲရရတာမျိုးကိုငါပြောပြောနေမယ်ကောင်းကောင်းဆန်စားမယ်ဦးသားပစူးများများဝယ်ဝယ်လိုက်မယ်ဖြင်ကျော်ချောကိုတိုက်ပုံအင်ကြီးဝယ်ချုပ်လိုက်အောင်မယ်ဩ ဟောတုကံဟောတုကံဟုတန်တာဥရန်ကျူရင်မျက်နာသိလေ၏တို့ဖြင့်လူသိရှင်ညာပေါင်းသိမ်းလာခဲ့ရာအတော်ကြာလင်ဥကြောက်လုံးသည်အတွေးနှင့်အတွေ့ကွာလာသည်ကိုတိစားပြုလေ၏လူရည်တဲ့နှင့်ညာရ၍ချောင်းချောင်းချီချီနေရမည်ဟုထင်ကြမြားမှာအလွန်မားလေ၏တောသူဝင်၍ရာများလေများကိုခဏခဏသွားရောက်ကြည့်ရလေ၏ လုံသားများနှင့်လေခဏခဏသကားများရလေ၏တလားလျင်14-9ကောက်အချားရွာများသို့အကျွေးတောင်းထွက်ရ၏လေသည်များရာသည်များရလေလေမိမိကိုယ်တိုင်ရောင်းချလေ၏နှမ်းရလျင်စီစုံ၌ပွတ်ရလောင်ထားရရောင်းရဖြင့်လွန်စွာအလုံများလေ၏နဘက်ကတမျိုးဒုက္ခပေးသေး၏မြေပဲရလျင်နေလန်းရ ခွန်ခွာရစီပွရကြီးချောက်ရဖြင့်အလုတ်တွေတောင်ပုံရာပုံရှိနေတဲ့သဖြင့်ရေပဲမရပါစေနဲ့ဗျာဟုဆူတောင်းမိတော်၏ညနေညနေလဲရွာဦးကြောင်ရေကံမအိမ်တို့တိုင်အောင်ရေထမ်းရသေး၏အိမ်အောက်အိမ်ဝင်းတွင်တပြည့်စည်းလဲရသေး၏နှစ်ဖူးမှချွေချေမှကြတော်၏အိမ်ဝင်းထဲတွင်ချင်မောင်ပင်ငရုတ်ပင် ဘူးပင်ပဲလင်းမွေပင်ခွဲပင်တို့ကိုရေလောင်းရသည်မှာကြီးလာသောဒုက္ခဖြစ်၏မိမိမလုတ်ချင်ဟုအကြီးစိမ့်အားတွေ့ရန်မှလည်းမသင့်ချေအကြီးစိမ့်သည်ကိုယ်တိုင်ထင်းခွေ၏ကိုယ်တိုင်ဟင်းရွက်ခု၏ခမင်းချက်၏ဘိုင်းငင်၏ဝါဖက်၏ရက်ကန်းရှယ်၏ရက်ကန်းရက်၏တို့ဖြင့်မအားအောင်ရှိနေလေ၏မဲစင်းရေငါပြင်းလာတဲ့ကွယ် စီစုံမမောင်းမရသေးနဲ့ဟုလကောင်းပြောမိလင်အဲ
တော်တို့လိုမောနေမယ်ပြည်နေမယ်ဆိုအကျွန်ဒီလိုစီးပွားမဖြစ်ဘူးချမ်းသာခြင်းအလုပ်လုပ်ရတာပဲတော့ဟုပြောတဲ့ညောင်းစိတ်စိတ်နေရလေဤတခါတခါအကြီးစိမ်းခင်းစည်းကလေးရွက်ခင်းရွက်အိတ်ကလေးလွယ်လျက်ပြန်လာရာချွေးတည်းနေမောနေသည်ကိုမြင်လေလျင်တနာလာ၍ကဲနောက်ထပ်ချင်းမခွေပါနဲ့ဟဲဝဲလာပေါ့ခင်းရွက်ဒီလဲတပြားကိုဝယ်ရင်သုံးလေးမယ်ရတာပဲဘာကြောင့်အမောခံနေတာလဲဟုပြောသည်တွင်မောင်ကမောင်မလုတ်ချင်နေပါတော့အကျွန်တော့ပတ်စံမကုန်ရင်ပြီးရောဘာမစိုးလုတ်မှာပဲလုံးလာနဲ့ဘာနဲ့ကြိုးစားတဲ့လူကိုအားရောအောင်မတိုက်တော့မှနဲ့တော့ဟုဖြေပြန်လေ၏ဘိုးသားပစိုးဝယ်ရမှာလဲအကျဲတဲတွေ့နေပြန်၏ဦးကျော်လုံးရဲ့အသက်အရွယ်ဒီလောက်ကြီးမှဖြင့်ဘိုးသားပစိုးဝယ်နေဖို့မလိုပါဘူးဘိုးသားပစိုးဝတ်လို့မြောက်ဖိုးစိန်မင်းသားအင်ကြီးဝတ်တာလို့ရှိနေမှာပေါ့ဟောမဲစိန်ကလည်းတဲအာသေးတာပဲလူနဲ့သူနဲ့ပေါင်းတော့အမွေးပြောင်ပြောင်နဲ့ခတ်ထောင်ထောင်နေနိုင်မှဂုံရှိတာဟာလူမာအဝော့တောက်မာအကွတ်တဲဟာဟဲ့ငါဂုံရှိနေဆိုရင်ညီလေချစ်သေးတို့ဘာဒါမို့ပြောရတာဟုပြောတော်လဲကျွန်းတို့ကဂုံမလိုခြင်းမှာတော့အစကဂုံလိုခြင်းတခြားမိမမရှာပဲကိုအကျွန်းတော့တော့ပစိုးဝယ်ဖို့ဆိုရင်တပြားမှငွေမထုတ်နိုင်ဘူးဟုခက်ကြယ်ကြယ်ပြောပြန်သည်ဖြင့်ယခုထက်တိုင်းဖြင့်အင်းကြီးပင်နေတိုက်ပုံဖြင့်လက်နံတခါတည်းရန်မဲပြာပစိုးတခါတည်းရန်ဖြင့်တွင်ပိုးပေါက်ထားသောလုံကြီးတခါတည်းရန်ခိုးတန်းတော်လုံးကြီးတို့ဖြင့်သာတင်းတင်၍မျက်နှာတုပ်ပေါ်ဝါခေါင်းပေါင်းဖြင့်သာနေခဲ့ရလေသည်စားရတော့ရနောက်လဲခရမ်းသီးကြောင့်ငရုတ်သီးချက်မကြီးရွက်ချင်ရစက်သားကြောင့်ဖို့စသောဟင်းများဘူးရွက်ကလဲဘဲရွက်ချင်းမောင်ရွက်တနက်ရွက်ခွေးတောက်ရွက်ချင်းဟင်းငါသည်ကင်းမုံသည်စီပြန်ချက်အခြေနေမှတိုးတက်မှုမရှိသေးချေပဲကြားကိုအစံချွတ်၍ချက်ရေစိန်မွားလုပ်၍ကြောပြုတ်၍ကြောပြည်ပန်းညူရွက်နှင့်ဟင်းချိုချက်ပဲကြီးစီပြန်ချက်စသဖြင့်ပဲမျိုးမျိုးချက်၍သာစားနေရလေ၏ခါဒီယန်ရှာဆောင်နှင့်တောင့်တပါမှဝက်သားနှင့်ဇီးပြူသည်ကြောင့်အမဲဥချက်ရင်းသားချက်တို့ကိုစားရ၏နေကင်းစားလောင်လာကအမင်းကျန်ငရုတ်သီးတောင်းပဲလိုလောက်သာစားရ၏တခါတည်းရမှသာမရွေးပေါက်ပေါက်မုန်လီဝေထញံများစားရလေသည်ဟီလူချမ်းသာဖြစ်ရတာဘာမှမကောင်းပါပဲလားအလုတ်သာလို့ရပြီးအငငက်ပြက်ပြက်နေရပါလားအကောင်မကြီးကလည်းနှမျောရန်ကုန်သူ့ပဆန်ကလေးများထီးရင်ညောင်ကြီးညောင်ကြီးနဲ့စူပူလာပဲဟုတွေး၍လက်မှန်ချပြီးလင်တဟီးဟီးနေသာနေရလေ၏တခါကလည်းမိမိတူမောင်ကန်ထိုက်သည်ချစ်တီးကြွေးတင်၍အင်ကိုလေလံပြည့်လဲတွေရောင်းနွားတွေရောင်းနေရှိသည်တွင်ကုညီထောက်ပံ့လို၍ရီးစိမ့်ထံမှငွေတရာလောက်ပေးပါဟုတောင်းသည်တွင်ရီးစိမ့်ကဦးချောက်လုံးရဲ့ရှိသည်များရွှေမျိုးတွေမွေတိုင်းထောက်ပံ့ရရင်ဖြင့်ခက်ကြောလက်နေပေးနိုင်ပါမလဲရွှေမျိုးတွေကိုကြည့်လောက်အောင်လဲအကျွန်မချမ်းသာဘူးတော့သိရဲ့လားဟုမော့တော့တော့ဖြေပြန်လေ၏နှစ်ဦးကြည်ကြည်လင်လင်ရှိသောအခါဦးကျော်လုံးကမေစိမ့်ရဲ့ငါတခုပြောစမ်းပါမယ်ပြောလီပြောပါတောင်းပန်နေရသလားတီးရန်ကုန်ဒါဖြင့်ငါပြောမယ်ပြုတ်မပြောပါတော့ငွေရေးကလွဲပြီးဘာဖြစ်ဖြစ်ပြောတာပေါ့ဟုဆိုပြန်သည်ဖြင့်ပဇွန်စိမ့်စိမ့်မောင်ရင်လာတကားပိတ်ဂျိတ်လိုပြောမည်စကားများပိတ်သွားလေ၏လွန်ခဲ့သည့်သတင်းကြိုလာတွင်ဦးကျော်လုံးသည်ကောင်းခဲ၍အကျော်ချင်းတွေကြိုက်နေလေ၏ဦးကျော်လုံးကအနှိမ့်တဲ့စီးစရာကိုပြော၏အကြီးစိမ့်သည်အမိတ်ငုံမနာခံမဲမိမိကိုယ်တိုင်နင်းနေပေ၏ခွန်ရွက်မျက်စင်းဆေးမီးတို့မျက်စင်းကိုအတင်းခတ်တော့ကြောင့်ဦးကျော်လုံးသည်ကုန်းအော်ရလေ၏ဈေးကားကြီးတက်သည်ဖြင့်ပြုတ်ပြီးပြုတ်ရသာလာလေ၏ဖျားယောကလည်းအကြီးစိမ့်အားကြောက်တော့ကြောင့်ပြင်းပြန်စွာထွက်ပြေးလေ၏ဦးကျော်လုံးသည်က
ကိုင်းရွက်မျက်စင်းနဲ့ဆေးကားကြီးကိုကြောက်သောကြောင့်နောင်တသက်နှင့်တကူပဲတော့မှမဖျားပြစေနဲ့ဗျာဟုဆူတောင်းမိလေ၏။တို့ဖြင့်ပစ္စည်းရှိသောမယားမှချမ်းသာခြင်းပျော်ရွှင်ခြင်းကိုရှာဖွေသောဥကြောင့်လုံသည်မိုးကုတ်ဆက်ဝိုင်းသို့သွားသောသူကဲ့သို့နီးမလိုလိုနှင့်ဝေးလေသည်။ကံထိုက်သည်ဆေးဆက်ကြံကိုဆေးတံတို့ထည့်ပြီးနောက်မိခဲထည့်လေ၏။၎င်း၏ရှိ၌မိဖို့သည် မိတော့မိချင်မရှိတော့ပဲမိကြီးဖြင့်ရဲရဲထိန်နေလေ၏။၎င်းသည်ခြေနှချောင်းကိုကားလျက်ထပလက်ကုံပေါ်တွင်ဖင်ချ၍ထိုင်နေလေ၏။ဈေးတံကိုပြင်းစွာရှက်၍ရှူ၏။ငါတော့ဒီလောကလူဖြစ်နိုင်မယ်မထင်ပါဘူး။တနစ်လုံးဝင်ငွေလည်းမရှိ။ညစ်စေနေတိုင်းလှုပ်လှုပ်ရတာပဲ။ဝေခါကြတော့နွားကြောင်ရတာကအလုံးရှုပ်။နွားစာရှာရ။နွားရီခက်ရ။မိုးကကြလည်းပြိုးကျဲရ။ ပေါင်းတင်ရာဆောင်ဆောင်းကကြတော့ဟင်းမီဟင်းရွက်ပြောင်းရိတ်နှမ်းသိမ်းဒါတော့မှအားလည်းမရှိဘူးဒီလိုအလုပ်လုပ်လဲတဲ့ရာမှာပတ်စံမပူဘူးတလင်းချိန်ကြတော့ဖော်ဖော်တီတီသုံးရတော့မယ်အောင်မယ်တော့စီပေးပေးပေးတွေအတိုးနဲ့ပြန်ဆက်ရအခွန်ဆောင်ရနဲ့အကြီးစင်းယူကလည်းစီပြန်ပေးမှကျင်းတဲ့တယ်ကြီးကလည်းအခွန်ပြည့်အောင်ပေးမှမပေးအမျိုးမျိုးညင်းသေးတယ် ဒါနဲ့မွေးတဲ့မွေးရောပေါ်တဲ့လူတော့ပေါ်ပါပြီဗျာတက်နိုင်မှုဟဲ့ဒီမြေကြီးရှင်ရွှေတီးငါဟာငါအလုလုလို့တော့ချမ်းသာမှာမဟုတ်ဘူးဒီငနဲ့မာကြီးပစ္စည်းတွေတက်ယူရမှာပဲဒင်းပစ္စည်းတွေအလကားပုံနေတာပဲငါတို့ကစင်းစင်းရဲရဲလုပ်ရတယ်ဒင်းတို့ကဘာမှမလုပ်ပဲတို့ချွေးနေတာတင်းသွားတယ်သူ့ငွေတွေလဲ ဘာမှတုံးတာမဟုတ်ဘူးငါတို့လိုကောင်းတွေကိုမြှပေးမှပစ္စည်းလဲအလကားဖြစ်မှာမဟုတ်ဘူးခုငါမှချစ်တီးကလည်းအိမ်ကိုသိမ်းသွားပြီစားစရာလည်းဘာမှမရှိတော့ဘူးကဲကံပဲအိုးရွယ်စလောင်းရွယ်ပိတ်တယ်လို့လုံးမှာပဲငါတိုက်ယူတော့မယ်ဟုစဉ်းစားပြီးတက်ပြင်းကြီးချကစီးတံကိုရှူဆိုင်လေ၏ထို့နောက်နေရာမှထားခဲ့၍ နောက်လိုက်လေးငရက်ကိုခေါ်ကအကြီးစိမ့်တို့အိမ်တို့လာခဲ့ကြလေ၏။ဦးကြောက်လုံးသည်ဒိန်ဒိန်နှင့်တကားခွင်းသံကိုကြားသလိုရှိသောကြောင့်ခေါင်းထောင်၍နားထောင်လေ၏။ထက်ကြရပြန်လေ၏။အကြီးစိမ့်ကတခေါ်ခေါ်ဟောက်လျက်အိမ်မောကြလေ၏။ထိုဒိန်ဒိန်အသံသည်ရဲ့၍ဒိုင်းခနဲ့အသံကြီးပေါ်လာပြီလျင်လေကားတကားပွင့်လာသည်ကိုတွေ့ရလေ၏။ ဦးကြောက်လုံးသည်တကိုယ်လုံးတုန်လှုပ်လေ၏။ရပြားသလဲအိတ်ရာမှထားလေ၏။နှံ့ကြည့်တော့ကမဲမဲရာများတက်လာသည်ကိုတွေ့ရလေ၏။မျက်စိများမှာဟိုမုံဝါးဝါးဖြစ်နေလေ၏။ဒဲနှလုံးများသည်ကင်းကိုက်ခံရသောဖျုပ်ကဲ့သို့တစက်စက်ခုံလေ၏။ရုတ်တရက်သတိရပြီလျင်အကြီးစိမ့်အားလက်နှင့်လှုပ်၍ဟဲ့မိမထထထပါအောင်ဟ အော်ငေါ့နိုးလေ၏အင်းဝါဟုတမ်းပြီလျင်အကြီးစိမ့်သည်အိယာပေါ်တွင်လူလွန်ကအပြင်းကျော်ဆွဲနေလေ၏ဟာမိမထပါဟတော်ဗာများတော်ဦးကြောက်လုံးရဲ့မိမမိမလန်ပေးစမ်းမှာဟဗျာတွေအိမ်မော်ရောက်နေပြီဟုအစောတလင်ပြောလေလျင်အကြီးစိမ့်ကအော်အော်အင်းဟုပြန်ဖြေလိုက်လေ၏ဟာမိမရ လန်ထယူပါတခိုးထိုးမယ်ဟုပြောသည်ပင်မှအိယာမှအမလေးတော်ဟုပေါ်ကထပြီးထမိန်လက်နှင့်ဆွဲကလန်ထယူလေ၏ထိုခိုက်တွင်ကံထိုက်တို့လူစုသည်မအော်နှင့်အော်ရင်ဓာတ်နှင့်တက်ပြင်မယ်ဟုချိန်မောင်းပြီးလျင်ဝင်းလက်သောငကြီးတော်များကိုပြလေ၏။တာဝနှင့်ပိုးမန်းသည်ဦးကြောက်လုံးအားအတင်းသိမ့်ဖက်၍ကျိုးများနှင့်တုတ်လိုက်လေ၏။တောက်ထုံးနှင့်မောင်ဖဲတို့သည် ကံတိုက်သည်အနီးတို့လာ၍ဓာတ်နှင့်ရွယ်ပြီးလျင်မအော်နဲ့အော်ရင်လေပင်လီလိုက်မယ်တုတ်တို့ငွေလိုချင်လို့လာတယ်ငွေ9000ပေးရမယ်ငွေမရှိပါဘူးမောင်ရင်တို့ရဲ့အသက်ချမ်းသာပေးပါကွယ်ဘယ်မရှိဘူးလဲပေးရမယ်မပေးရင်လေလိပင်မယ်ကဲမကြီးတုတ်တို့တည်တယ်ခင်ဗျအင်မတန်ပစ္စည်းရှိတယ်ခုဖျားစုပေးရသေးရဲ့ပစ္စည်းမရှိပါဘူးကွယ်
ဘာကွယ်နေတာလဲခုပြောပြီးနောက်သုတ်ချုံတော့ဓာတ်ဖြင့်တင်မခွက်ကိုစုတ်ခနဲထိုးလိုက်လေအမလေးတော်သေးပါပြီဘေးမှလာမပေးဘူးလားပြောပြောမောင်ရင်ရင်တပြားမှမရှိပါဘူးကွယ်လုတ်ပြန်ပြီကဲပြာမရှိပြောအချားတင်မခွက်ကိုဓာတ်ဖြင့်တော့ပြန်လေအမလေးတော်သေးပါပြီတော့နှိမ့်ဆက်ရန်ကမရှိဘူးဆိုတာပဲဟုပြောကငိုလေအင်းသူများပစ္စည်းတွေယူပြီးပဲထားတယ်ပေးဟိပေးဟိငေါ့ပြီးတပြားနဲ့ကြောကိုတစ်ဖြန်းဖြန်းလေးလေကဲပြာမပေးအောင်ပြာဟုဆိုကဒူးနေကြောကိုစောင့်လိုက်လေရာရှေ့လေလဲကြပါလေမလေးနာလာကြီးရဲ့လုံမလုံရဲ့ပလီမောင်တို့ရဲ့သမ ्या အသက်ကိုအဆုံးခံမလားငွေ9000ကိုအဆုံးခံမလားငွေမရရင်ခမ ्या ကိုတက်ရလိမ့်မယ်ကဲပြောအရာဆူရပါသေးမောင်ရဲ့မွေမရှိပါဘူးမပေးနိုင်ပါဘူးကွယ်တက်ပြင်လေတည်ယုံရှိမှာပဲကွယ်တနာပါကွယ်ဘူးခိုမကခိုထီးကိုချွဲတဲ့ကဲ့သို့ချွဲလျာကန်ထိုက်တွင်တနာစိတ်မပေါက်လာပဲမုံစိတ်တွေမှာတဖောက်ဖွားပေါ်လာရလာဓာယိုးဖြင့်ခွက်ခနဲစောင့်လိုက်လေအကြီးစင်းသည်မေ့သွားမလောက်နာကျင်လေကဲဒင်းဒီလောက်ရှိတာတေပစေတော့နှစ်ယောက်လုံးတက်ပြင်မယ်ကြောက်လုံးကိုဖမ်းခဲ့ငွေ9000ပေးမှလွတ်မလွတ်ရင်တက်ပြည့်ဟုအကောင်ဘုံမကြီးနင့်လင်တက်ပြည့်တာခံမလားငွေပေးမလားဟုပြောသည့်တွင်အကြီးစိမ့်ကဦးကြောက်လုံးကိုဘာပဲလုပ်လို့ခံယုံပါပဲငွေတော့မရှိဘူးဟုဆိုကငိုလေ၏ဩငါလင်နဲ့ငါငွေဘယ်ဟာဖိုးတယ်လဲလောကမှာလင်ရှိလို့ငွေရနိုင်တာမဟုတ်ဘူးငွေရှိရင်လင်းလူရင်တော့ရနိုင်တာပဲလင်းဆိုတာဘာမှမဆရာရှိတာမဟုတ်ဘူးသူတို့ရှိတဲ့အတွက်ဒုက္ခတောင်ပိုများသေးတာပဲလင်းမရှိလို့ငါသေးမှလည်းမဟုတ်ဘူးလင်းတယောက်အတွက်နဲ့ငွေ9000ပေးလိုက်ရမယ်ဆိုရင်မိုက်ရကြတော့မယ်လင်းတယောက်ငွေ9000တန်ရာကြလိမ့်မယ်9000ဆိုတဲ့ငွေဟာနည်းတာမဟုတ်ဘူးငါမှမစားရမတော့ရဆုလာတာတသက်လုံးငွေခဲ့တဲ့ကျက်တမနဲ့နဲ့တက်စားသလိုဖြစ်မှာပေါ့တတလုံးစုတဲ့ပစ္စည်းလင်းတယောက်ထဲနဲ့မကုန်မရစေနဲ့ငါလင်းနေငါငွေငါငွေကဖိုးတန်နေဦးကြောက်လုံးကိုတက်ယုံမကလို့မီးပုတ်ပြီးစားစားဟုတွေးတော့ကစူပြီးစကားကိုပြန်မယုံသိမ့်ပဲနေလေ၏ဦးကြောက်လုံးသည်မယားဤစိတ်ငါဘုံကိုခြားသဖြင့်စိတ်နာကြီးလာ၏လွန်စွာရှက်လာ၏အော်မဲစိတ်မဲစိတ်သူစင်စစ်မဟုတ်သေးရဲ့လားငွေမမကြီးရဲ့ငါကြတော့သေးသေးဒီငွေတော့မကုန်စင်နဲ့တဲ့ကောင်းကြပါလေကွယ်လောကမှာလင်းရဲမရရလို့ဒီလောက်ကြကြပေါင်းလာပြီးမှလင်းဘော်မှာကရုဏာမရှိမေတ္တာမရှိထောက်ထားခြင်းမရှိမင်းမို့နေနိုင်ပေတယ်ကွယ်ဝိရိသာမင်းလင်ကြီးတွေကိုကွယ်ဟုစိတ်ထဲမှာကြိတ်၍ရန်ထောင်ရင်းသာငုံ၍နေရှာလေ၏အကယ်၍ကျိုးသာတုံ့မထားပါကအကြီးစိမ့်အားတေယောင်တက်ပေလိမ့်မည်အကြီးစိမ့်အားဒွန်စွာဆက်ဆုပ်ဤယွန်ရှာဤအစိမ့်လိုက်ပါဝါးစားလိုတော့ဤကံထိုက်သည်တအိမ်လုံးမွေနောက်ရွေရှာတော်လဲရွှေဖဲလိန်နှောင်းကြီးတရန်မြင်းစည်းလံထိုးရွှေရင်ငါသုံးပြဘူးနွယ်ကျိုးလိန်လက်ကောင်းနဲ့ဆင့်သာရလေဤဖဲ့လူတကာမာကြီးနိမ့်မစီပဲထားတဲ့ဟုမေးလျာဦးကြောက်လုံးကသူငွေတွေကြောက်မြေတော့မှမြုပ်ထားတာပဲကွယ်ဘယ်နေရာမှန်းတော့ကျုပ်လည်းမသိဘူးသူ့ကိုကြောက်မြေတော့အတင်းခေါ်သွားမရရအောင်ပေါ်ဟိုင်းဒီလောက်ရက်ဆက်တဲ့မိမရိုက်တာစစ်ကြတွေ့မှာပဲဟုနီးပေးသဖြင့်ကံထိုက်တောက်ထွန်းမောင်ဖဲတို့သည်အကြီးစိမ့်အားတုံ့နှောင်ဆွဲဝါကြလေ၏ဦးကြောက်လုံးအားလုံကြီးတစ်ထည်ဖြင့်မျက်နာကိုစီးလေ၏နောက်ကံထိုက်ကဟေ့တာဝမင်းသူ့ကိုခေါ်သွားလေးမြည်သွားတဲ့လမ်းကဟိုလက်ပံမင်းကြီးသိတယ်မလားအဲ့ဒီကစောင့်နေကြဖိုးမန်းလဲလိုက်သွားငါတို့လိုက်ခဲ့မယ်ကြော့ဒီပစ္စည်းတွေယူထားဖို့လွှတ်လိုက်လေမိမိတောက်ထုံးနဲ့မောင်ဖဲတို့မှမူအကြီးစိမ့်အားရှိုက်နဲ့ခုံငင်ကကြောက်မြည်တော့သူရောက်ခဲ့ကြလေဟဲ့အကမ်းမကြီးဘယ်နေရာမှာမြုပ်ထားသလဲပြခေါ်ပေးမသိပါဘူးမောင်တို့ရဲ့ကျွန်တော်မမြုပ်ရပါဘူးကြည်စမ်းကြည်စမ်းကွဲပြန်ပြီးပြောဟုဆိုတာ
ဓာတ်နဲ့လက်မောင်းကိုအနှဲငယ်လိလိုက်လေ၏အမလေးတော်နာလာပါပြီတော့ပြောပါမယ်တော့ကဲပြောပြောဘယ်မှာလဲဟိုရှားပင်နားမှာပါတော့ရှားပင်မြောက်ဖက်ထမ်းပင်နားမှာလာလာသွားတူကြမယ်ဟုဆို၍သွားကြ၍ရှားရှိစွာတူးတော်လဲဘာမှမရသည့်အတွက်တောက်ခွေးမကြီးနင်းညာတာအမှန်ပြောဘယ်နားမှာလဲကဲညာအောင်မြာဟုဆိုကလက်ကိုဓာတ်နဲ့မုံးမြန်လေ၏ကျွန်တော်တချင်တက်မပြောဘူးဟုကျင်းမာစွာပြောလေသည်ကံထိုက်သည့်ဒေါသကိုမချုပ်တင်နိုင်ပေဒါဖြင့်လေဘင်းကိုခြိုင်လိုက်ရာအကြီးစိမ်းပုံလျက်သားလဲသွားလေ၏ဒင်းတို့တည်ခြင်းစိုးနဲ့သေးပါသေးတော့ကျုံမျိုးတွေသဘောင်မျိုးတွေသဘောဆက်တိုင်းအမွေးကြီးဖြစ်ပါသေးတော့ဟုချိန်စဲရင်းဇီဝင်ချုပ်သွားတော့၏ကံထိုက်တောက်ထုံးနှင့်မောင်ဖဲတို့သည်စိတ်ပြက်သောမူရာဖြင့်ပြန်ငှက်ကြလေသတည်းအရှိကောင်းငင်မြင်သည်အပြူကလေးဤဘာဥကလေးကဲ့သို့ဤရဲသောအစင်းရှိလေသည်တိမ်တောင်တိမ်လိုက်တို့မှာရွှေတောင်ငွေတောင်တရံတူလေသည်ဝါဝင်းသောအတန်တန်နှင့်ရောင်ကြီးများကောင်းငင်မြင်အလုံးကိုဒါလီကုန်းဖြင့်တစားဆင်းသည်ကဲ့သို့ရှိလေသည်ကံထိုက်တို့တပြားတို့သည်ဥကြောက်လုံးအားခေါ်ဆောင်လာကတောင်ချေရင်ကိုဝင်ရောက်ခဲ့လေပြီကြောက်တုံးကြီးများသည်စင်းနေဆုဆွနေသည်ဖြင့်ဆို၍နေလေပြီတစ်ပင်များသည်ယူမောင်၍နေလေပြီတောတောင်များလည်းထွက်ဆပြုလေသည်ကံထိုက်တို့သည်ခတ်တုတ်တုတ်တောင်တက်ရသည်ဖြင့်အေးမြသောဆောင်းရသည်ဖြင့်ဖြစ်လင်ကသာချွေးများဆုနေသည်မကြာမီတောင်ကုန်းအထက်ပိုင်းညဉာပြန်ပြူးသောနေရာသို့ရောက်ခဲ့ကြလေသည်ထိုနေရာတွင်တောလဲအလွန်ထူထပ်လေသည်နီရဲသောနေဝန်ကြီးသည်ဒိန်တောင်တိန်တဲ့တို့ကြားမှပေါ်လာပေသည်တောင်ကုန်းမှာကိုများသည်ပုံမူထူထွက်လာလေသည်စိမ့်ဆူသောသစ်ပင်များအထက်ပိုင်းသည်ရွှေရည်ဖြန်းထားသကဲ့သို့ရှိလေသည်တောချက်များတုံတန်ကိုကြာရလေသည်ဂျိုးကူတန်လည်းပေါ်လာလေသည်ဘုတ်အော်တန်သည်တာယာသောမနက်ခင်းကိုပုံမူ၍တာယာစေသည်ကံထိုက်သည်ဥကြောက်လုံးအားတောင်ကဘာတစ်ခုပေါ်သို့ခေါ်လာလေသည်ဦးကျော်လုံးမျက်နှာကိုစီးထားသောဟုတ်ကိုဖြုတ်လိုက်လေ၏ဦးကျော်လုံးသည်ကြောက်ဒူးတုံနေလေ၏ကံထိုက်သည်မိမိအငားတက်ထားသောနှကမ်းမွေးကိုဖြုတ်လိုက်ပြီးရှမ်းကောင်းမုံကြီးကိုချွတ်လိုက်လေသည်ဦးကျော်လုံးလည်းမော့ကြည့်လိုက်ပြီးဟိုက်ဟုအံဩတွေ့ဝေကငေးကြည့်နေလေ၏ငါတူရဲ့လုံမလုံရဲ့ပလီကွယ်အာသူများဖြင့်ကျုံမလုပ်ပါဘူးဦးလေးရဲ့ခမမိမကြီးကိုအမြင်ကလုံးလို့လောက်တာကျုံမွဲတာဒင်းညောင်ပိုက်လို့ကျုပ်တို့ယူရှိတာပဲကျုပ်ဖြင့်ထမင်းငတ်တော်မယ်ကိုပေါ်လောင်မဲ့ဘာမှမရှိဘူးသူဒီလိုပစ္စည်းရှိလာအောင်ကျုပ်တို့ဘယ်လိုကူပေးရလဲဆိုတာခမမသိဘူးအပြောချင်မှုပြားဒီဖေးမကြီးတော့တို့အခုမဲစိမ့်ကိုဘယ်မှာထားခဲ့သလဲကွယ်သူကပစ္စည်းတွေပုံမပေးဘူးလားပေါ်မပေးတဲ့ပြင်ညာနေသေးတယ်ဒါကြောင့်အဆုံးစီရင်ခဲ့ပြီဗျအင်းဇွန်နာကြီးလားအမြကတနာသေးသလားမင်းရဆိုပြီးတနာတာမဟုတ်ပါဘူးကွယ်လူတရဝါတယောက်တည်ဆုံးနေဆိုတာရှားရလို့တနာတာပါအမြကြီးမရှက်ဘူးလားကြီးကောင်ကြီးမှမိမရှာဖရတရားမေ့ပြီးဒီကောင်မကြီးနဲ့အလေလိုက်နေခမရဘာကောင်းတာရှိလဲမင်းရကချစ်ကြရကောင်းရင်လည်းဟုတ်ပါအောင်တော့ခုတော့ဘာတဝက်မှခမရဘောကောင်းတာမရှိဘူးသူ့အတွက်ကိန်းကငါလင်ထက်ငါငွေကသာဖိုးတန်တယ်လို့သဘောထားတာခင်ဗျားလည်းပစ္စည်းပေါ်ရတာဆိုပြီးလူကြီးတူအောင်လည်းမနေရဘူးရှက်ပါဗျာအေးကွယ်ဦးလေးတိတ်မာတာပဲခုတော့နောင်နာရပါပြီကွယ်ဒင်းကိုလည်းပေတာတဲ့စိတ်တပြေးသားမှမရှိပါဘူးလူပြည်မှာကြောကြောဝဝနဲ့လူမလုချင်ပါဘူးကွယ်ဂုံလည်းမလိုချင်တော့ဘူးအသက်အရွယ်ကြီးတော့ပရီးနဲ့ပရိစေပြီးတူတော်ကောင်းလုပ်နေတော့မယ်ဒီတော့မှာပဲဘုန်းကြီးလုပ်တော့မယ်ဟောဒီတောင်ပေါ်မှာတော့ရကြောင်တကြောင်ရှိတယ်ကွအဲ့ဒီမှာသင်ငန်းကိုပြီးအယူထုတ်တော့မယ်ဦးလေးမားတာတွေငါတို့ပြစ်ရှာမနေနဲ့သိလားငါတို့လည်းဒီလိုလှုပ်တာဘယ်သူမှမသိရအောင်ဘယ်သူမှငါမပြောဘူးတကယ်လို့ပလိတ်တွေသိကုန်မှဖြင့်ငါတို့ထောင်ချနေုံမယ်မင်းတို့လည်းပြပြစီစီနေကြမင်းတို့မနေကြကဘယ်လောက်ရသလဲငွေနေရာတော့ပါဦးလေးရဲ့အိမ်ကိုပြန်ညတ
တို့အိမ်စပယ်ကြီးခေါင်မိုးမှာငါဝါးကြီးတောက်တစ်ခုထိုးထားတယ်အဲ့ဒီထဲမှာငွေ900ရှိသေးကွတနေ့ကပဲစီရောက်ရတဲ့ငွေမဲစိမ့်ကိုငါမအပ်သေးပဲသိမ်းထားတာပြီးတော့အိမ်အောက်မှာပဲထည့်တဲ့ပုံကြီးရှိတယ်ဒီပုံအောက်မှာအိုးကလေးတစ်လုံးနဲ့ငါဖွက်ထားတဲ့ငွေ900ရှိတယ်ခဲ့ဒါတွေယူပြီးမင်းတို့ငါရောက်ညီမမြဝေကြခေါင်းကောင်းနေကြလေနောက်ထပ်လည်းဒီလုတ်မလုတ်ကြနဲ့နော်ယင်းဤစားတဲ့ကွယ်ခုပြောသဖြင့်အိမ်တို့ပြန်ကြလေဥကြောက်လုံးမှမူမိမိစကားအတိုင်းဖုံးကြီးဝေ၍နေလေသည်ယေရှုတင်ပါတယ်